မင်္ဂလာပါခင်ဗျာ2022ခုနှစ်ဒီဇင်ဘာလ17ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ညဘူးချိန်အချိန်များမှာရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်တို့မှာဒီဇင်ဘာလရဲ့ပုံမှန်ဘူးချိန်တို့အောင်3ဒီဂရီဆဲဆီယက်မှ4ဒီဂရီဆဲဆီယက်အထိနဲ့ကချင်ပြည်နယ်ရှမ်းပြည်နယ်အရှေ့ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရခိုင်ပြည်နယ်နဲ့ရန်ကုန်တိုင်းဒေသကြီးတို့မှာဒီဇင်ဘာလရဲ့ပုံမှန်ဘူးချိန်တို့အောင်1ဒီဂရီဆဲဆီယက်ညွန်နေခဲ့ပြီးကယင်ပြည်နယ်မှာဒီဇင်ဘာလရဲ့ပုံမှန်ဘူးချိန်ထက်1ဒီဂရီဆဲဆီယက်ပိုခဲ့ကကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့ဒီဇင်ဘာလရဲ့ပုံမှန်ဘူးချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူးခြားတဲ့ညဘူးချိန်များမှာဟာခါမြို့မှာအနောက်3ဒီဂရီဆဲဆီယက်ဟဲဟိုမြို့မှာ3ဒီဂရီဆဲဆီယက်ကြောင်မဲမြို့နဲ့နမ်ဆန်မြို့တို့မှာ4ဒီဂရီဆဲဆီယက်စီလိုင်လယ်မြို့မှာ5ဒီဂရီဆဲဆီယက်နဲ့လာရှိုးမြို့တီးတိမ်မြို့မတူဘီမြို့မင်းကင်းမြို့ပြင်းဦးလယ်မြို့နဲ့မိုးကုံမြို့တို့မှာ6ဒီဂရီဆဲဆီယက်စီလိုဖြစ်ကြပါတယ်ဒီကနေ့နေ့လည်းတနအိုက်ခွဲအချိန်ဘိုးလေဝသဂျိုးတို့မှာဖမ်းရရှိတဲ့ပုံအရကပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်အသင့်တက်မှာတိတ်ထူထပ်နေပြီကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်အနှင်းငယ်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်အသင့်တက်မှာတိတ်ထူထပ်နေပြီးကျန်ဒေသတွေမှာတိမ်အနှင်းငယ်ဖြစ်ထွန်းနေပါတယ်။အခုတွေ့မြင်နေရတဲ့တိမ်တိုက်ကြီးကတော့တောင်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့တိုင်ဖုန်းမုန်တိုင်းရိုင်းကြောင်ပဲဖြစ်ပါတယ်။အဆိုပါတိုင်ဖုန်းမုန်တိုင်းရိုင်းဟာအနောက်ဘက်သို့ရွေ့ရှားလျက်ရှိပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေများပုံအရမြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာလေပြင်းအားလျော်နေနေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လယ်အော်အခြေအနေမှာဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်တိုင်းထွက်ချက်များအရဘင်္ဂလားပင်လယ်အော်အရှေ့တောင်ပိုင်းနဲ့ရင်းနှံဆက်ဆက်လျက်ရှိတဲ့အီကွေတာနီးအိန္ဒိယသမုဒ္ဒရာတို့မှာဖြစ်ပေါ်နေတဲ့လေပြင်းနဲ့ရေမောဟာဆက်လက်တည်ရှိနေပါတယ်။ကပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်အသင့်တန်မှတိမ်ထူထပ်နေပြီးကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်အနှဲငယ်ဖြစ်ထွန်းနေပါတယ်။မြမပင်လယ်ပြင်မှာလည်းလိုင်းအနှဲငယ်မှာအသင့်တင့်ရှိပါမယ်။လိုင်းပြင်မှာမြမကန်ရန်တစ်လျှောက်နဲ့ကန်းလုံပင်လယ်ပြင်တို့မှာ၄ဘေမှ9ဘေခန့်ရှိနေပါတယ်။မနှပ်ဖြန်နက်နက်ထီခန့်မှန်းချက်များအနေနဲ့ကတော့တနင်္သာရီတိုင်းဒေသကြီးမှာနေရာကွက်ကြားမိုးနှဲငယ်ရွာနိုင်ပြီးကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်အသင့်တင့်ဖြစ်တော့ကရှမ်းပြည်နယ်အရှေ့ပိုင်းမြောက်ပိုင်းစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီးရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့မှာအများအားဖြင့်တာယာပါမယ်အခုဆက်လက်ပြီးမနှက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ချင်းများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာThank you.
နေပြည်တော်နဲ့ဤတဝိုက်တို့ကမနှက်ဖြန်နနှက်ထိမိုးလေဝသအချိန်ဤခန့်မှန်းချက်မှာအများအားဖြင့်တာယာပါမယ်အနေဆုံးပုံချိန်မှာ15ဒီဂရီဆယ်စီယက်59ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးပုံချိန်မှာ29ဒီဂရီဆယ်စီယက်84ဒီဂရီဖာရန်ဟိုက်ရှိနေပါတယ်ရန်ကုန်မြို့နယ်ဤတဝိုက်တို့ကမနှက်ဖြန်နနှက်ထိမိုးလေဝသအချိန်ဤခန့်မှန်းချက်မှာလည်းအများအားဖြင့်တာယာပါမယ်အနေအထားပုံချိန်မှာ19ဒီဂရီဆယ်စီယက်63ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးပုံချိန်မှာ33ဒီဂရီဆယ်စီယက်97ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။မန္တလေးမြို့နယ်ဤတစ်ဝိုက်အတွက်မနှက်ဖြန်နနှက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းအများအားဖြင့်တာယာပါမယ်။အနေဆုံးပုံချိန်မှာ15ဒီဂရီဆယ်စီယက်59ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးပုံချိန်မှာ30ဒီဂရီဆယ်စီယက်86ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။နောက်နေ့အတွက်ခံမှန်းချက်ကတော့ကချင်ပြည်နယ်ရှမ်းပြည်နယ်အရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာညအပူချိန်များအနည်းငယ်လျှော့နေနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလဲနှစ်နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမှချမ်းသာကြပါစေခင်ဗျာ။